င်္ဂလာပါရှင် UATV သတင်းတော်အစီအစဉ်ကကြိုဆိုပါရစေ UATV စစ်စင်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေထုတ်ဝင်ပေးနေပါပြီရှင်ကမ္ဘာတဝန်းကူးစက်နှုန်းအလင်းမြန်တိုးလာနေတဲ့ကိုရိုနာဗိုင်းရပ်စ်ကြောင့်အီတလီနိုင်ငံမှာနေ့စဉ်လူ900ကျော်သေဆုံးနေပါတယ်2020တိုကျိုအိုလံပစ်အားကစားပွဲတော်ကိုနောက်နှစ်နွေရာသီအထိရွှေ့ဆိုင်းလိုက်တဲ့အကြောင်းဂျပန်ဝန်ကြီးချုပ်ရှင်โซအာဘေကကြေညာလိုက်ပါတယ်မြန်မာနိုင်ငံတွင်ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်မှုအခြေအနေနဲ့ပတ်သက်ပြီးအလွန်အကျွံစိုးရိမ်တာမျိုးမဖြစ်ဖို့ဒေါက်ဆန်းစုကြည်ကမိန့်ခွန်းပြောကြားခဲ့ပါတယ်။ဒီလိုနောက်ဆုံးရသတင်းတွေနဲ့အတူသတင်းဆောင်မတွေအပတ်စဉ်ထုတ်လွှင့်နေကြအစီအစဉ်တွေကိုလည်းရှုစားကြရမှာပါရှင်။ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ပြန့်နှံ့မှုတွေရှိနေတာကြောင့်အမေရိကန်ပြည်ထောင်စုတဝန်းကရုံးနေမှာဝန်ထမ်းတွေနေအိမ်တွေကနေပြီးတော့အလုပ်လုပ်နေကြပါတယ်။ View American အသံဝန်ထမ်းတွေလည်းသတင်းပို့တာအသံလွှင့်တာတွေကိုနေအိမ်တွေမှာနေအိမ်နဲ့လုပ်ကိုင်နေကြတာပါ။ဒါကြောင့်မလို့ကျမတို့တင်ဆက်နေတဲ့အစီအစဉ်ဒီမှာပုံမှန်တင်ဆက်ပုံနဲ့မတူတာတွေရှိနေတာကိုလည်းကြိုတင်အသိပေးလိုပါတယ်။အခုတော့နောက်ဆုံးရသတင်းတွေကိုပြောပြပေးချင်ပါတယ်ရှင်။ကမ္ဘာတဝန်းကူးစက်မှုနှုန်းအလင်းအမြန်ကျိုးလာနေတဲ့ကိုရိုနာဗိုင်းရပ်စ်ကြောင့်အီတလီနိုင်ငံမှာနေ့စဉ်လူ900ကျော်သေဆုံးနေပြီးအခုနောက်ဆုံးသေဆုံးသူစုစုပေါင်းဟာတရုတ်နိုင်ငံမှာသေဆုံးခဲ့သူပမာဏထက်နှစ်ဆနီးပါးရှိလာပါတယ်။အင်္ဂါနေ့အထိသေဆုံးသူအရေအတွက် 6,000 ကျော်ရှိနေပြီးတော့ပိုးကူးခံထားရတဲ့သူပေါင်း 6,600 နီးပါးရှိတာမှာပြန်လည်ကောင်းမွန်လာတဲ့သူကတော့ 9,000 ကျော်သာရှိပါတယ်။ပြီးခဲ့တဲ့စနေနေ့တရက်ထဲမှာတင်သေဆုံးသူ800နီးပါးရှိခဲ့ပြီးတော့တနင်္ဂနွေနဲ့တနင်္လာနေ့တွေမှာသေဆုံးသူ600ကျော်စီနဲ့စနေနေ့တုန်းကတည်းကသေဆုံးမှုနှုန်းအနည်းငယ်ပြန်ကျတယ်ဆိုပေမဲ့လို့နေ့စဉ်သေဆုံးမှုနှုန်းကတော့မြန်မာနေဆဲပါ။ပြီးခဲ့တဲ့သတင်းနှစ်ပတ်ကတည်းကတနိုင်ငံလုံးအတိုင်းအတာနဲ့အသွားအလာတွေကိုပိတ်ပြီးယောဂါထိန်းချုပ်နိုင်ဖို့ကြိုးစားနေတဲ့ကြားမှာကိုပဲသေဆုံးမှုနှုန်းဆက်မြင့်နေတာပါ။တရုတ်နိုင်ငံမှာစတင်ဖြစ်ပွားတဲ့ကိုရိုနာဗိုင်းရပ်စ်ပိုးဟာပြီးခဲ့တဲ့သတင်းပတ်တွေအထင်မှာတော့ဥရောပနိုင်ငံတွေနဲ့အမေရိကန်ပြည်ထောင်စုမှာအဆိုးရွားဆုံးပြန့်နှံ့ဖြစ်ပွားလာနေတာဖြစ်ပါတယ်။ကူးစက်မှုနှုန်းမြင့်မားနေတဲ့တောင်ကိုရီးယားနိုင်ငံမှာတော့တိုးတက်မှုတွေရှိလာနေပြီးပိုးကူးခံရတဲ့သူ100,000နှုန်းမှရှိနေတာအခုဆိုရင်3ရက်ဆက်တိုက်ရှိသွားပါပြီ။အလားတူတရုတ်နိုင်ငံမှာလည်းဒီဘက်ကပြန်လာသူတွေထံမှာပိုးကူးခံရတာကလွဲရင်ပြည်တွင်းမှာပိုးချမှန်ကူးစက်တဲ့သူမရှိတော့တဲ့အကြောင်းတာဝန်ရှိသူတွေကထုတ်ပြန်ထားပါဗျာရှင်။2020တိုကျိုအိုလံပစ်အားကစားပွဲတော်ကိုနောက်နှစ်နွေရာသီအထိရွှေ့ဆိုင်းလိုက်တဲ့အကြောင်းဂျပန်ဝန်ကြီးချုပ်ရှင်โซအာဘေကကြေညာလိုက်ပါတယ်။တိုကျိုအိုလံပစ်အားကစားပွဲတွေကိုဇူလိုင်လ24ရက်နေ့မှာစတင်ကျင်းပဖို့စီစဉ်ထားပေမဲ့လို့ကမ္ဘာကျွမ်းမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကျိုးလာနေတာကြောင့်အခုလို2021ခုနှစ်အထိကိုရွှေ့ဆိုင်းလိုက်တာပါ။နိုင်ငံကအိုလံပစ်အားကစားကော်မတီ IOC ဥက္ကဋ္ဌသောမတ်ဘတ်နဲ့ဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေတို့တယ်လီဖုန်းပေါ်မှာဆွေးနွေးပြောဆိုခဲ့ကြပြီးတဲ့နောက်အခုလိုရွှေ့ဆိုင်းလိုက်တဲ့အကြောင်းကြေညာလိုက်တာပါ။အစိုးပိုင်းတို့ကတော့အားကစားပြိုင်ပွဲတွေကိုစီစဉ်ထားတဲ့အတိုင်းအပြည့်အဝမကျင်းပနိုင်ဘူးဆိုရင်ပွဲတော်ကိုရက်အနည်းငယ်နောက်ကျကျင်းပမယ်ဆိုတာလောက်ကိုပဲဝန်ကြီးချုပ်အာဘေကပြောဆိုခဲ့တာပါ။ဒါပေမဲ့နိုင်ငံတချို့နဲ့အားကစားသမားတချို့ကဖိအားတိုးပေးလာတာကြောင့်အခုလိုတနည်းရွှေ့ဆိုင်းလိုက်တာဖြစ်ပါတယ်။အိုလံပစ်အားကစားပွဲမှာပါဝင်ကြတဲ့အားကစားသမားတွေနဲ့ဒီပွဲနဲ့ဆက်ဆက်နေတဲ့နိုင်ငံတကာအသိုက်အဝန်းတစ်ခုလုံးကလူပုဂ္ဂိုလ်အားလုံးရဲ့ကျန်းမာရေးနဲ့ဘေးကင်းလုံခြုံရေးလိုအပ်ချက်တွေကြောင့်အခုလို2020တိုကျိုအိုလံပစ်ပွဲတော်ကိုရွှေ့ဆိုင်းလိုက်တဲ့အကြောင်း IOC နဲ့ဒီ2020တိုကျိုအိုလံပစ်ကျင်းပရေးကော်မတီကလည်းပူးတဲ့ကြေညာချက်ထုတ်ပြန်ထားပါတယ်ရှင်မြန်မာနိုင်ငံမှာ COVID-19 ကိုရိုနာရောဂါကူးစက်ခံရတဲ့သူနှစ်ဦးတွေ့ရှိခဲ့ရပြီးတဲ့နောက်ယောဂါထိန်းချုပ်ရေးဆောင်ရွက်မှုအခြေအနေတွေနဲ့ပြည်သူတွေကိုသတိထားလိုက်ပါဆောင်ရွက်တဲ့အချက်တွေကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကအင်္ဂါနေ့ညကနိုင်ငံတော်ဝန်ကိုရွေးမြင့်တင်ကြားကနေတဆင့်ပြောကြားခဲ့ပါတယ်။ပြည်သူလူထုအနေနဲ့မလိုအပ်ဘဲအလွန်အကျုံစိုးရိမ်မှုတွေမဖြစ်ဘဲကျန်းမာရေးတာဝန်ရှိသူတွေရဲ့ညွှန်ကြားချက်တွေကိုတိတိကျကျသေချာနားထောင်ပြီးထိမ့်သိမ့်နေထိုင်သွားကြဖို့နဲ့သတင်းမားတွေဖြန့်ဝေတာတွေမလုပ်ကြဖို့ဒေါအောင်ဆန်းစုကြည်ကပန်ကြားသွားပါတယ်။ဒီအတွက်အတွင်းဒီမြန်မာနိုင်ငံသားရေးဝန်ကြီးဌာနကလည်းကမ္ဘာနိုင်ငံအသီးသီးကနေမြန်မာနိုင်ငံကိုပြန်လာကြမဲ့သူတွေကိုမတ်လ25ရက်ပုံထူးနေ့ကစပြီးတော့မြန်မာနိုင်ငံကိုစရောက်ချိန်ကစလို့14ရက်ကြာတိကျသတ်မှတ်ထားတဲ့နေရာတွေမှာစောင့်ကြည့်သွားမယ်အကြောင်းထုတ်ပြန်ထားပါတယ်။လက်ရှိဒီမြန်မာနိုင်ငံအတွင်းကူးစက်ခံထားရတဲ့သူ2ဦးဟာပြည်ပကနေပြန်လာသူတွေဖြစ်တာကြောင့်မို့မြန်မာနိုင်ငံကိုလာရောက်ကြမယ်နိုင်ငံသားသားခီးသွားတွေအနေနဲ့လေရင်ပေါ်မှာကိုမတက်ခင်မှာဒီ82နာရီအတွင်းဒီ COVID-19 ကင်းရှင်းကြောင်းကိုတက်ခွဲကန်းစစ်စစ်ချက်ရယူပြီးတော့အထောက်အထားပြသရမယ်အကြောင်းလဲထုတ်ပြန်ချက်ထဲမှာဖော်ပြချပါတယ်မြန်မာနိုင်ငံဆိုင်ရာအမေရိကန်တန်ယုံကလည်းမြန်မာနိုင်ငံမှာရောက်ရှိနေပြီးဖြစ်တဲ့အမေရိကန်ပြည်ထောင်စုကိုပြန်လူကြတဲ့အမေရိကန်နိုင်ငံသားတွေအတွက်
ပြည်ရင်းပြည်ပလေယာဉ်ခီးစင်တွေနဲ့ပတ်သက်ပြီးတော့အသိပေးချက်တွေထုတ်ပြန်ထားပါတယ်မြန်မာနိုင်ငံကနေနိုင်ငံတကာကိုထွက်ခွာမဲ့လေကြောင်းခီးစင်တွေကိုဒီသတင်းပတ်အတွင်းမှာရှော့ချထားလိုက်တာကြောင့်ဒီမြန်မာနိုင်ငံကနေပြန်လည်ထွက်ခွာမဲ့သူတွေအတွက်ခီးစင်စီစဉ်ဖို့အခက်အခဲတွေရှိနေတာကိုကြိုတင်ပြင်ဆင်ထားနိုင်ဖို့အတွက်အသိပေးချက်ထုတ်ပြန်တာလည်းဖြစ်ပါတယ်ကမ္ဘာတဝန်းမှာဆူဆူဝါးဝါးကြုံတွေ့လာနေရတဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုတွေကိုတိုက်ဖျက်ရမှာအကူအညီလိုအပ်တဲ့နိုင်ငံတွေကိုကူညီဖို့အမေရိကန်ပြည်ထောင်စုကလမ်းဖွင့်ထားတဲ့အကြောင်းသမ္မတဒေါ်နယ်ထရမ့်ကပြောကြားလိုက်ပါတယ်။ The Surgeon General is speaking to other countries all the time. They're asking him questions. လူထုကျန်းမာရေးဆိုင်ရာအကြီးအကဲကတခြားနိုင်ငံတွေနဲ့တစ်ချိန်လုံးဆက်သွယ်စကားပြောနေတာပါ။ကျွန်တော်တို့ဘာတွေလှုပ်ဆောင်နေသလဲဆိုတာကိုနိုင်ငံတွေကသူ့ကိုမေးမြန်းကြတယ်လို့ဒီလိုလှုပ်ဆောင်ပေးတာမျိုးဘယ်မှမှမရှိပါဘူး။ကျွန်တော်တို့ကိုလိုအပ်တဲ့အချိန်တိုင်းမှာဆက်သွယ်မေးမြန်းနိုင်တာပါအခုလိုအချိန်မျိုးမှာမြောက်ကိုရီးယားနဲ့အီရန်လိုနိုင်ငံတွေအပါအဝင်လိုအပ်တဲ့နိုင်ငံတွေကိုကူညီသွားမယ်ဆိုတာကိုလည်းတခါတည်းပြောချင်ပါတယ်လို့ဒီလိုမျိုးလှုပ်ဆောင်ဖို့တိတ်ကိုအရေးကြီးပါတယ်ဆိုပြီးတော့သမ္မတထရမ့်ကအိမ်မီရောသတင်းစာရှင်းလင်းပွဲအတွင်းမှာပြောကြားသွားတာပါဒါပေမဲ့ဘယ်လိုအကူအညီတွေကိုဘယ်လိုပုံစံနဲ့ပေးရသွားမယ်ဆိုတဲ့အသေးစိတ်ကိုတော့မပြောသွားပါဘူးဒီလအစောပိုင်းကကွန်ဂရက်စ်လွှတ်တော်မှာအတည်ပြုခဲ့တဲ့ဒေါ်လာ8ဘီလီယံနီးပါးကိုရိုနာရေးထောက်ပံ့မှုဆိုင်ရာအကူအညီထဲမှာနိုင်ငံတကာကူညီရေးလုပ်ငန်းတွေအတွက်ဒေါ်လာ1ဘီလီယံပါဝင်ပါတယ်ရှင်အာရှစုရှယ်ယာဈေးတွေအင်္ဂါနေ့တုန်းကအကြီးအကျယ်ပြန်ပြီးတော့ခုန်တက်သွားတာကြောင့်ယင်းနည်းမြုံနယ်သူတွေအပျော်ကြီးပျော်နေကြပါတယ်ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုတွေကြောင့်အထင်အရနေရတဲ့ငွေကြေးဈေးကွက်ပြန်လည်နှလန်းထူလာစေဖို့သက်ဆိုင်ရာနိုင်ငံတွေကဘဟုပံတွေကစီးပွားရေးကြားကန်ပေးနိုင်တဲ့အစီအစဉ်တွေချမှတ်ဆောင်ရွက်ခဲ့ကြပြီးတဲ့နောက်ပိုင်းမှာအင်္ဂါနေ့တုန်းကဒီအာရှအစုရှယ်ယာတွေပြန်တက်သွားတာပါကိုရီးယားကိုစပီအစုရှယ်ယာအညွန်ကိန်းအင်္ဂါနေ့က800ကျိုင်းလုံးအတက်နဲ့ဈေးပိတ်ခဲ့တယ်လို့ဂျပန်နီကေးအညွန်ကိန်းကလည်း900ကျိုင်းလုံးအထိတက်ခဲ့ပါတယ်ဩစတြေးလျနဲ့ဟောင်ကောင်အစုရှယ်ယာတွေလည်း400ကျိုင်းလုံးအတက်နဲ့ဈေးပိတ်ခဲ့ပြီးတော့ရှန်ဟိုင်းအစုရှယ်ယာဈေးကတော့200ကျိုင်းလုံးတက်ခဲ့ပါတယ်အမေရိကန်ပြည်ထောင်စုမှာကိုရိုနာရိုက်ခတ်မှုတွေကြောင့်ဖြစ်လာတဲ့စီးပွားရေးထိခိုက်မှုတွေကိုကြားခံပေးတဲ့အနေနဲ့အစိုးရပုဂ္ဂလိကလုပ်ငန်းတွေအပါအဝင်ရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေရဲ့ငွေစုစားချက်လက်မှတ်အမြောက်အများကိုအကန့်အသတ်မရှိဝယ်ယူပေးမဲ့အစီအစဉ်ကိုဘိုဘန်ကကြေညာခဲ့တယ်လို့အလားတူပဲဒီဂျပန်နဲ့တောင်ကိုရီးယားနိုင်ငံတွေမှာလည်းစီးပွားရေးပြန်လည်နှိုးဆွပေးနိုင်မဲ့အစီအစဉ်တွေကိုကြေညာခဲ့တာကြောင့်အခုလိုအစုရှယ်ယာဈေးတွေတိတိတသားပြန်တက်ခဲ့တာပါရှင်ပြည်ထောင်စုနှစ်ကုန်ပိုင်းကကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုတွေစတင်ဖြစ်ပွားခဲ့တဲ့တရုတ်နိုင်ငံဟူပေပြည်နယ်မှာကူးစက်မှုတွေကိုထိန်းချုပ်တဲ့အနေနဲ့ပြည်နယ်အတွင်းကလူဦးရေသန်း90ကျော်ရဲ့အဝင်အထွက်အသွားအလာတားမြစ်ချက်ကိုတော့ပြန်လည်ရုပ်သိမ်းမဲ့အကြောင်းတရုတ်အာဏာပိုင်တွေကကြေညာလိုက်ပါတယ်ဒီသွားလာမှုတွေကိုနှစ်လကြာပိတ်ဆို့ခံခဲ့ရတဲ့ဒေသခံတွေအနေနဲ့ကြမ်းကြမ်းမာမာရှိတဲ့သူတွေဖြစ်တဲ့ဆိုရင်အင်္ဂါနေ့တကောင်ချိန်ကစလို့သွားလာမှုတွေစတင်ခွင့်ပြုမဲ့အကြောင်းဒါပေမဲ့ဒီယောဂါဖြစ်ပွားမှုကိုစတင်တွေ့ရှိတဲ့ပြည်နယ်တွင်းကဒီဝူဟန်မြို့မှာတော့အခုခွင့်ပြုချက်ကမပါဝင်တဲ့အကြောင်းဒေသဆိုင်ရာတာဝန်ရှိသူတွေကပြောပါတယ်ဝူဟန်မြို့နဲ့အသွားလာတွေကိုတော့ဧပြီလ10ရက်နေ့အထိဆက်ပြီးတော့ကန့်သတ်ထားပါတယ်တရုတ်နိုင်ငံမှာကိုရိုနာပိုးကူးစက်သူနဲ့သေဆုံးသူတိတိတသားစဆင်းလာခဲ့ပြီးတဲ့နောက်ပိုင်းမှာအခုလိုကန့်သတ်ချက်တွေကိုလည်းတဖြည်းဖြည်းချင်းပြန်လည်လျှော့ပေါ်ပေးလာနေတာပါ။ဒါပေမဲ့တစ်ချိန်တည်းမှာလည်းဒေသတွင်ကူးစက်မှုတွေမရှိတော့တဲ့အချိန်အောင်ပြင်ပကဝင်လာသူတွေစီမှာယောဂါပိုးကူးစက်မှုတွေရှိနေတာတွေ့နေရသေးတာကြောင့်နောက်တစ်ချိန်ကူးစက်မှုတွေကျယ်ကျယ်ပြန့်ပြန့်ပြန့်ဖြစ်လာမှာကိုလည်းစိုးရိမ်နေကြပါတယ်။တရုတ်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူကတော့8,100ကျော်နဲ့သေဆုံးသူ3,289ယောက်ရှိပါတယ်ရှင်။ကမ္ဘာတဝန်းကူးစက်ပြန့်နှံ့နေတဲ့ COVID-19 ရောဂါကူးစက်မှုတွေအမေရိကန်နိုင်ငံရေးအပေါ်ရိုက်ခတ်နေတဲ့အကြောင်းတင်ပြခြင်းပါလေအမေရိကန်ဖက်ဒရယ်အစိုးရဟာရောဂါကာကွယ်ရေးအတွက်ပစ္စည်းတွေပို့ပေးဖို့နောက်ကျနေသလိုလုံလောက်အောင်မပေးနိုင်ဘူးဆိုပြီးပြည်내အုပ်ချုပ်ရေးမှုတွေကဝေဖန်နေပါလေအမေရိကန်အစိုးရဘက်ကတော့ကျန်းမာရေးသုံးပစ္စည်းတွေထုတ်လုပ်တဲ့ကုမ္ပဏီကြီးတွေကစတင်ပို့ဆောင်နေပြီဖြစ်တဲ့အကြောင်းပြန်လည်ဖြေရှင်းပါလေ VOA သတင်းတော် RS Aravasadi ရဲ့သတင်းတော်ကိုတင်ပြပေးခြင်းပါလေကိုရိုနာဗိုင်းရပ်စ်ကာကွယ်ဆေးထုတ်လုပ်ဖို့ဟာအနည်းဆုံးတစ်နှစ်လောက်ကြာမယ်ဆိုတာကျန်းမာရေးဆိုင်ရာချွမ်းကျင်သူတွေသဘောတူကြပါလေ။ဒါကြောင့်လည်းနိုင်ငံတွေအနေနဲ့ကျန်းမာရေးဆောင်ရှောက်မှုခိုင်မာအောင်တိုးချဲ့ပြီးအားသွန်ခွန်ဆိုင်လုပ်ဖို့လိုပါလေ။အမေရိကန်ပြည်ထောင်စုမှာတော့ဖက်ဒရယ်အစိုးရဟာလိုအပ်သလောက်မလုပ်ဘူးဆိုပြီးပြည်နယ်တွေဘက်ကဝေဖန်ပြောဆိုနေသလိုအစိုးရဘက်ကလည်းဒီအခြေအနေမှာအားလုံးလက်တွဲဆောင်ရွက်ရမယ်ဆိုပြီးပြောဆိုနေတာပါ။
အိုဆိုရရေးပေါ်စီမံခန့်ခွဲမှုဌာနဦးချုပ်ရေးမှူးပီတ်ဂယ်နာက ABC ရုပ်သံကိုခုလိုပြောပါလေ We are shipping from our national stockpile we're shipping from vendors ဆိုရဘက်ကသိစီထားတဲ့သူလောက်ထားတဲ့ပစ္စည်းတွေကိုစပို့ပေးနေပါတယ်ချောင်းတဲ့သူတွေစီကနောက်လူထမ်းတဲ့ပစ္စည်းတွေအားလုံးကိုပို့ပေးနေတာပါစလုံနေပါပြီဦးချုပ်ရေးမှူးတွေရဲ့တောင်းဆိုချက်တွေကတိတ်ကြီးပါလေကမ္ဘာတဝန်းလိုအပ်ချက်တွေကလည်းတိတ်ကြီးပါလေလို့သူကပြောဆိုသွားတာပါအမေရိကန်ပြည်ထောင်စုရဲ့အပြုတ်တော်တော်များများလမ်းတွေပေါ်မှာလူတွေရှင်းနေပြီးလူတွေဖြစ်နိုင်ရင်အိမ်ထဲမှာပဲနေဖို့စောတဲ့ပြည်နယ်တွေလည်းပို့ပြီးတော့များလာနေပါတယ်။နယူးဂျာစီပြည်နယ်အုပ်ချုပ်ရေးမှူးဖီလ်မာဖီတို့လိုအုပ်ချုပ်ရေးမှူးတွေကအစိုးရဘက်ကအကူအညီအချိန်မီရောက်မလာတဲ့အကြောင်း ABC ရုပ်သံကနေထပ်ပြီးဝေဖန်ပါတယ်။ We are desperate for more PPE equipment, personal protective equipment. ဒီကကွေးသုံးဆောင်ပစ္စည်းတွေကျွန်တော်တို့ဒေသလိုအပ်နေတာပါ။အိမ်ပြည်တော်ဘက်ကမဟာဗျူဟာရသူလောင်ထားခဲ့တာတွေကကျွန်တော်တို့ခွဲပေးကိုတောင်းဆိုခဲ့ပါတယ်။ကျွန်တော်တို့တောင်းလာရတဲ့ချို့တော့ပဲသူတို့ပေးတာပါ။ဆမာကြီးလုံသားတွေနဲ့မနာမကျန်းဖြစ်နေသူတွေအတွက်ပါလို့ပြည်နယ်ဥချုပ်ရေးမှူးဖီလ်မာဖီပြောသွားတာပါ။Michigan ပြည်နယ်ဥချုပ်ရေးမှူး Gretchen Whitmer ကလည်း Lives will be lost because we weren't prepared but right now I got to solve problems and I need the federal government to ပြင်ဆင်ထားတဲ့အတွက်အသက်တွေဆုံးရှုံးရမယ်ဒါပေမဲ့အခုတော့ပြဿနာကိုကိုယ်တိုင်ဖြေရှင်းရတော့မယ်ခြေတန်းကကျန်းမာရေးဆောင်ရှောက်ပေးနေတဲ့သူတွေလိုအပ်တာတွေတည်ချောက်ပေးနိုင်ဖို့ Federal အစိုးရရဲ့အကူအညီတွေလိုပါတယ်သူသဖြင့်ယောဂကူးစက်နိုင်သူတွေအတွက်အသက်ရှူနိုင်မဲ့နှာခေါင်းကာလိုပစ္စည်းတွေလိုအပ်နေပါတယ်လို့သူကပြောဆိုသွားတာပါတတိယဂရင်းညနေကကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာသမ္မတထရန်ကကိုရိုနာဗိုင်းရပ်စ်ကိုတရုတ်ဗိုင်းရပ်စ်လို့တတ်ခေါ်သုံးလုံးသွားပြီးပြည်နယ်တွေလိုအပ်နေတဲ့ပစ္စည်းတွေပေးဖို့နေတဲ့အကြောင်းတချို့လမ်းမှာရောက်နေပါပြီလို့အခုလိုပြောသွားပါတယ် We have large quantities of medical equipment and supplies on the way based on ဒီဘက်ဆိုင်ရာတွေ့ရတွေနဲ့ထောက်ပံ့ရေးပစ္စည်းတွေပမာဏအများအများကိုပို့ပေးနေပါပြီလမ်းမှာရောက်နေပါပြီပြည်နယ်တွေအားလုံးကိုပို့ပေးတာပါနှာခေါင်းကာလိုအသက်ရှူဖို့လိုအပ်တဲ့ပစ္စည်းတွေခွဲစိတ်ကူးသားရေးသုံးမျက်နှာဖုံးတွေတကိုယ်လုံးကတဲ့ကျမကြီးလုံသားသုံးအဝိထဲတွေနဲ့လက်အိတ်တွေလမ်းမှာရောက်နေပါပြီပို့ပေးနေပါတယ်လို့သမ္မတထရန်ကပြောသွားတာပါဝါရှင်တန်ပြည်နယ်နဲ့နယူးယောက်ပြည်နယ်တွေကိုအများကြီးပို့ပေးထားပါတယ်လို့သူကဆိုပါတယ်တင်းလာနေစင်းနေရကဘာတော်ဝန်သေဆုံးသူရေအတွက်16,000ကျော်သွားပြီဖြစ်သလိုယောဂကုသတဲ့ရာဂိုင်းနှုန်းလည်းရပိုင်းတွင်သိရတာပုံများလာပါတယ်တင်းလာနေအထိသေဆုံးသူ6,000ကျော်သွားပြီဖြစ်တဲ့အီတလီမှာယောဂအဆိုးအဝါဆုံးကုသနေတဲ့ဒေသကအုပ်ချုပ်ရေးမှူးရဲ့အဆိုအရ၁၀ရောက်မှတရားလုံးကူးဆက်သူတွေဟာကျမ်းမာရေးလုံသားတွေလို့ပြောပါတယ်။ဒါကြောင့်ကျမ်းမာရေးဆောင်ရှောက်မှုစနစ်ပါအကြီးအကျယ်ထိခိုက်နေတယ်လို့ပြောဆိုသွားတာပါ။ကျွန်တော်သိထားဦးပါခင်ဗျာ။စီဝိုင်းပေါ်ရက်ကန်နေတာမှာအမေရိကန်လယ်သမားတွေလည်းဒီအခြေအနေကိုရင်ဆိုင်နေရပါတယ်။စိုက်ပျိုးသီးနှံတွေရောင်းချမဲ့ဈေးကွက်နဲ့ပတ်သက်ပြီးတော့သူတို့ကစိုးရိမ်ပူပန်နေကြတာပါ။ဒီအကြောင်းဆက်ပြီးတော့တင်ပြပေးပါမယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုကိုကာကွယ်တားဆီးဖို့တယောက်နဲ့တယောက်နီးနီးကပ်ကပ်မဆက်ဆံဖို့တိုက်တွန်းထားပါတယ်။Fortunately we're just a family farm and မိသားစုကစိုက်ပျိုးရေးခြံထဲမှာပဲနေကြပါတယ်။ဒါကြောင့်လူများကြီးနဲ့လည်းတွေ့နေစရာမလိုပါဘူး။မနေ့ဆိုရင်တလိဆန်တွေကိုပဲအစာကျွေးရပြီးတော့သူတို့ကလည်းဒီယောဂါကိုမမှုပါဘူးလို့စိုက်ပျိုးရေးသမား Scott Helping ကပြောသွားတာပါ။ COVID-19 ယောဂါကူးစက်ပြန့်ပွားနေချိန်မှာ Helping ဟာအယောင်ဝယ်ကိစ္စနဲ့ကင်ညာနဲ့ Israel ကိုရောက်နေတာပါ။အခုခါမှာတော့ Illinois ကလူနေကျဲပါးဒေသကသူ့စိုက်ပျိုးရေးခြံကိုပြန်ရောက်နေပါပြီ။I'm not worried at all. This ကယောဂါကတော့ဆက်ဖြစ်နေပေမဲ့သိပ်မစိုးရိမ်ပါဘူး။တတိထားကူးဆိုင်ပြီးတခြားလူတွေနဲ့ရောနှောနှောမနေဖို့ပဲလိုပါတယ်။ဒီမှာတော့ပုံမှန်လိုတိရိစ္ဆာန်တွေကိုအစာကျွေးလာမဲ့ဆိုက်ပျိုးရေးရာသီအတွက်ကြိုတင်ပြင်ဆင်နေတာပါလို့ပြောပါရယ်။အမေရိကန်နဲ့တရုတ်နဲ့ကြားကုန်သွယ်ရေးစစ်ပွဲဖြစ်ပွားနေတာတွေအရှိန်လျော့လာပြီးတော့သဘောတူညီချက်တချို့ပြန်ရရှိပြီးနောက်ပိုင်းမှာအမေရိကန်ပို့ကုန်တွေကိုတရုတ်ကပိုဝယ်ဖို့လဲပါရှိခဲ့တာကြောင့်ပဲပီးဇက်တွေတင်ဖို့ရောင်းချဖို့ Helping တို့လိုဆိုက်ပျိုးရေးသမားတွေကအားခက်ထားတာပါ။အခုခါမှာတော့ကိုရိုနာဗိုင်းရပ်စ်ကြောင့်ကုန်သွယ်ရေးကိုပါထိခိုက်လာနေပါတယ်။ Well there's a demand. We know the African swine. အာဖရိကမှာတုတ်ကွေးရောဂါဖြစ်တော့ကလည်းပဲပီးဇက်တင်ဖို့ရောင်းချမှုပေါ်ထိခိုက်ခဲ့ပါတယ်။တခြားကဝယ်မယ်ဆိုရင်လည်းကျွန်တော်တို့နဲ့အလုပ်လုပ်မယ်ဆိုတဲ့သဘောတူညီမှုကြောင့်ဒီဘက်ကိုပြန်လွှဲပြီးမှတဆင့်လောက်ရတာပါလို့ပြောသွားတာပါ။မလဒုတိယပတ်အတွင်းအမေရိကန်ပဲပီးဇက်တရုတ်ကိုတင်ဖို့ပြေးခဲ့တာလုံးဝမရှိပါဘူး။ကုန်သွယ်ရေးသဘောတူညီချက်ပြန်ရရှိခဲ့တဲ့လုံးခဲ့တဲ့2လကဆက်လို့ပို့ကုန်လဲတက်မလာတာကြောင့်ပို့ကုန်ပစ္စည်းတွေဈေးနှုန်းတွေလည်းကျဆင်းနေတာပါ There's fear of recession စီးပွားပြတ်ကက်ဆိုင်မှာကိုစိုးရိမ်နေကြသလိုပုံမှန်သွင်းကုန်ပို့ကုန်လိုအပ်ချက်ဆိုတာအပြင်တခြားအခက်အခဲတွေနဲ့ပတ်သက်လို့လည်းစိုက်ပျိုးရေးသမားတွေကြားစိုးရိမ်ပူပန်နေပါတယ်လို့ပြောပါတယ် Helping ကတော့ COVID-19 ရောဂါရမှာတဲ့သူ့စိုက်ပျိုးရေးခြံထွက်တွေကိုရောင်းချလို့မရမှာပဲစိုးရိမ်နေပါတယ်
I think I heard the number is 45 days. တရုတ်ကိုသင်္ဘောနဲ့ပစ္စည်းပို့ရင်55ရက်လောက်ကြာမယ်လို့ကြားပါရတယ်။ဒါပေမဲ့တရုတ်ကိုပစ္စည်းတွေရောက်လို့သူတို့ကမယူရင်ဒီကပို့လိုက်တာအလဟတ်သက်ဖြစ်ကုန်မှာပါလို့ helping ကပြောပါရတယ်။စိုက်ပျိုးရေးသမားတွေအနေနဲ့စိုက်ပျိုးရေးယာတီမရောက်ခင်မှာအခုလိုအခက်အခဲတွေရင်ဆိုင်နေရတာဖြစ်ပြီးတော့ယာတီဥရုကလည်းနောက်ထပ်စိုးရင်စရာအခြေအနေတစ်ခုအဖြစ်ထပ်ရှိနေသေးတာပါခင်ဗျာ။ဆမ်မုံပထမဆုံးကျင်းထွေးရှိကြောင်းအတည်ပြုလိုက်တဲ့မြန်မာနိုင်ငံမှာလိုအပ်တာထက်ပိုပြီးမစိုးရင်ကြဖို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကအင်္ဂါနေ့မှာပဲတိုက်တွန်းလိုက်ပါတယ်။ပြည်ပကပြန်လာသူ၂ယောက်မှာ COVID-19 ရောဂါတွေ့ရှိကြောင်းအတည်ပြုခဲ့ပြီးတဲ့နောက်ဈေးဝယ်စင်တာတွေမှာအလူရဲ့ဈေးဝယ်တာအပောင်းဝင်စိုးရင်မှုတွေထွက်ပေါ်လာရတာကအခုလိုသတိပေးလိုက်တာလည်းဖြစ်ပါတယ်။အများပြည်သူကြားစိုးရင်ဈေးတွေရှိမယ်ဆိုတာနားလည်ပေမဲ့ခေါင်းရည်ထားတုံ့ပြန်မှုလည်းဒေါ်ဆန်းစုကြည်ကတိုင်းပြည်ကိုပြောကြားတဲ့မင်းကွန်းမှာအလေးထားပြောသွားတာပါ။COVID-19 ကူးစက်ခံရသူ2ဦးတွေ့တယ်လို့သတင်းထွက်လာတာနဲ့တပြိုင်တည်းရိတ်ခါတွေဆေးတွေအလူအရက်ထွက်ဝဲသူတွေလည်းရှိပါတယ်ရိတ်ခါပြနိုင်တဲ့အလားအလာမရှိပါဘူးလူအုပ်ထဲသွားတိုးဝဲလို့ယောဂကူးမဲ့အလားအလာကပိုပြီးတော့များပါတယ်မပြန့်သွားဖို့အတွက်ပြည်သူတွေဒါအဓိကပါပြည်သူတွေရဲ့စိတ်တည်ငြိမ်မှုအင်အားကသာအဓိကဖြစ်ပါတယ်အစိုးရအနေနဲ့အများပြည်သူများအတွက်မရှိမဖြစ်လိုအပ်တဲ့ဝင်ဆောင်မှုလုပ်ငန်းတွေဈေးတွေနဲ့အရောင်းဝယ်စင်တာတွေကိုပိတ်သိမ်းဖို့အစီအစဉ်မရှိတာကိုအတိအပြေပြောလိုပါတယ်ဈေးဝယ်တဲ့အခါမိသားစုလိုက်အစုအဖွဲ့လိုက်မသွားဘဲတဦးတည်းတယောက်တည်းတာဝန်ယူပြီးမိသားစုအတွက်အမှန်တကယ်လိုအပ်တဲ့ပမာဏကိုပဲသွားရောက်ဝယ်ယူကြစေလိုပါတယ်လုပ်ငန်းတွေစက်ယုံတွေအလုပ်ယုံတွေကိုပိတ်မယ်မြို့ရွာအဝင်အထွက်တွေပိတ်မယ်ဆိုတဲ့မဟုတ်မမှန်သတင်းတွေပြန့်နှံ့နေပါတယ်ဒီလိုကောလာဟာလာတွေကြောင့်ပြည်သူတွေအနေနဲ့အထိတ်တလန့်မချစ်ကြပါနဲ့ခုခါမှာပြည်ပနိုင်ငံတွေကနေပြန်လာသူတွေအများပြားရှိနေတာကြောင့်ကျန်းမာရေးအတွက်သတိထားကြဖို့နဲ့ညွှန်ကြားချက်တွေအတိုင်းလိုက်နာရဖို့လည်းသတိပေးသွားပါတယ်ဒါမှမဟုတ်ကျန်းမာရေးစနစ်မှာအားနည်းချက်တွေရှိနေတဲ့မြန်မာနိုင်ငံလိုနိုင်ငံမျိုးမှာကူးစက်လွယ်တဲ့ကိုရိုနာဗိုင်းရပ်စ်ပြန့်နှံ့မှုပေါ်အထယ်ဆန်းရှင်ဥကြော်ဝင်းတို့လိုရန်ကုန်မြို့ကနေကတော့စိုးရိမ်နေကြတာပါဆက်စိုးရိမ်ရတာပေါ့ဗျာဒီတိုင်းဘာပြားကိုနိုင်ငံမတိုးတက်တဲ့နိုင်ငံဆိုတော့အဖက်ဆယ်လစ်တီဆေးဦးနေမှာလည်းဘာပစ္စည်းမှမရှိဘူးဖြစ်လာခဲ့ရေဆိုတော့ခင်ဗျဘယ်လိုလုပ်လို့ကြာမှာကျွန်တော်နိုင်ငံဒါကြီးတွေးပူရတာဟောသူများနိုင်ငံခင်မိတဲ့နိုင်ငံကြီးတော့ခင်ဗျမထိနိုင်မသိနိုင်ပြင်တယ်ကိုနိုင်ငံဆိုဘယ်လိုလုပ်လို့အဲ့ဒါကြီးတွေးပူရတာရန်ကုန်မြို့ကဥပဒေဝင်တဲ့မတ်မေကလည်းနေတူကအများပြည်သူကြားသွာလာနေရတဲ့အတွက်ဗိုင်းရပ်စ်ကူးစက်မှာဆိုးရိမ်နေကြောင်းပြောပါတယ်ချင်းအနေနဲ့ဆိုလို့ရှိရင် bus ကစီးရတော့ဘာလို့ဆိုမရှောင်တိန်နိုင်နဲ့မလွယ်မရှောင်တာကိစ္စရက်တွေပေါ့နော်ဟုတ်အဲ့လိုဆိုပေမဲ့လည်းအတက်နိုင်ဆုံးတော့ဟိုကိုယ့်ဘာသာကိုလုံးလုံးဆုံဆုံတော့နေတဲ့ပေါ့နော်ဟုတ်အဲ့ဒီမြန်မာနိုင်ငံမှာလိုက်နာမှုအတော်တော်နေပါသေးရဲ့ဟုတ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကတော့ကျန်းမာရေးဝန်ကြီးဌာနနဲ့သက်ဆိုင်ရာဌာနတွေရဲ့ညွှန်ကြားချက်တွေကိုလိုက်နာကြဖို့မသင်္ကန်းစရာယောဂလက္ခဏာတွေတွေ့ရဆိုရင်နှိစရာဆေးရုံဆေးခန်းတွေမှာအချိန်မီပြသဖို့လေမင်းကုန်းမှာပြောဆိုထားတာပါကမ္ဘာကယောဂကြုံနေရချိန်မှာသတင်းမာတွေကောလာဟာလတွေကိုသတိထားကြဖို့နဲ့လူများထိတ်တလန့်နဲ့တည်ငြိမ်မှုကိုထိခိုက်စေမဲ့စကားတွေမပြန့်ပွားအောင်ရှောင်ကျဉ်ကြဖို့လေတိုက်တွန်းထားပါတယ်ခင်ဗျာကျွန်တော်အောင်လေးဦးပါ
မြန်မာနိုင်ငံခီးသွားလုပ်ငန်းရေးရဆိုင်ရာကျွမ်းကျင်သူဆရာဦးသက်လွင်တို့ VOA ကိုတွေ့ဆုံမေးမြန်းခွင့်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ရှင်ဆရာ။ဆိုတော့လက်ရှိခီးသွားလုပ်ငန်းကဒီရခိုင်ပြည်ပခန့်ကြောင့်ဒီအနောက်နိုင်ငံခီးသွားလုပ်ငန်းကတော်တော်လေးကျထားပါတယ်ဆရာ။နောက်တစ်ခုကအခုဒီ COVID-19 ပေါ့နော်။ဒီတရုတ်မှာဖြစ်တဲ့ coronavirus ကိစ္စကြောင့်ခီးသွားလုပ်ငန်းကပိုပြီးတော့တိတိတသာကျသွားတယ်ဆိုတော့အစိုးရရဲ့ဒီငွေကြေးပံ့ပိုးပေးမှုကခီးသွားလုပ်ငန်းမြင့်တင်နိုင်မယ်အလားအလာကိုရောဆရာတွေ့ပါသလားရှင်အဲဒီငွေကြေးနဲ့တော့ဟိုပေါ့ခီးသွားလုပ်ငန်းဟိုမြင့်တင်ဖို့အတွက်ကျွန်တော်ကဒါဟိုထိရောက်မှာမဟုတ်သေးဘူးလောလောဆယ်ကကျွန်တော်ကဖောင်မပြတ်သွားအောင်ဟိုထိမ့်ပေးတဲ့သဘောပဲပေါ့ဘာလို့ဆိုတော့ဟိုခီးသွားလုပ်ငန်းမှာလူတွေနဲ့အဓိကကျွန်တော်ကကွန်ထရိုးလုပ်ရတာဖြစ်တယ်အဲ့ဒီကဒီလူတွေရတဲ့ service skill တွေscale labor တွေဆိုတာချက်ချင်းစုစည်းလို့မရဘူးပေါ့เนาะကျွန်တော်တို့2000 2008အရေးခင်းတွေ nugget ဆိုပါတော့ဖြစ်တဲ့ရွှေဝါရုံဖြစ်တော့လည်းတော်တော်များများဟာပြပရောက်သွားကြတယ်တချို့လည်း line ပြောင်းသွားကြတယ်တချို့လည်းဟိုဒီ fee မှာမရှိတဲ့အခါကျတော့ကျွန်တော်တို့2010နောက်ပိုင်းပြန်ပြီးတော့ဟလာဟိုခီးသွားလုပ်ငန်းတွေအခြေတွေပေးလာတဲ့အချိန်ကျတော့ကျွန်တော်တို့မှာ shortage of scale labor တွေဖြစ်သွားတယ်အဲဒါကြောင့်မို့လို့ကျွန်တော်တို့ဒီတစ်ခေါက်မလဲဒီတစ်ခေါက်ကတော့ကျွန်တော်တို့ကပြောရရင်တော့ရခိုင်အရေးခင်းတဲ့လည်းဆိုတယ် nugget တွေလည်းဆိုတယ်ပေါ့เนาะဟုတ်ကဲ့ဆိုတော့အစိုးရရဲ့အခုပေးမဲ့ငွေကြေးပမာဏကဆရာတို့ဒီခီးသွွားလုပ်ငန်းချင်းကြီးတစ်ခုလုံးကိုကြားကန်ပေးနိုင်မဲ့အနေအထားရှိပါသလား။ဘာဖြစ်လို့လဲဆိုတော့အခုအချိန်တွေကဘယ်ချိန်မှဒီအချိန်တွေကြီးကအေးသွားမလဲဆိုတာကဘယ်သူမှမမှန်းနိုင်တဲ့အနေအထားဆိုတော့လေဆရာ။ဟို disaster ဖြစ်တော့မဲ့အချိန်တွေရှိတယ်။အဲအဲ့ဒီခါကျတော့ဟိုအစိုးရကနေပြီးတော့ဒီဝန်ထမ်းတွေကိုဟလာနံပါတ်1ကဒီ tourism မှာရှိတဲ့အဲဒီခုနဟိုပေါ့နော် tour operator တွေကိုလည်းဒါဘယ်လိုထိမ့်မလဲသူရဲ့ skill labor တွေကိုထိမ့်ဖို့အတွက်ဒါနီးလန်းရှာရတော့မယ်အဲအလားတူပဲ hotel တွေမှာလည်းခုနပြောလို့ပေါ့တချို့ကချင်းဝင်နဲ့လုပ်တဲ့ hotel တွေရှိတယ်ပြန်မဆက်နိုင်ဘူးဆိုလို့ဘာနေနဲ့ညှိပြီးတော့တခုခု defer လုပ်ဖို့ interest ကိုတက်တောင်းအစိုးရ subsidize လုပ်အောင်မဖြစ်သလိုဒီမှာရှိတဲ့ hotel ဝန်ထမ်းတွေကိုလည်းထိန်းထားဖို့လာစားပေးနိုင်ဖို့အတွက်လည်းဒါလိုပါတယ်အလားတူပဲဟို tourism ဆက်ဆက်တဲ့ transport sector ပေါ့အခု airline တွေလည်းပါတယ်နောက်ဟိုနောက်ဆုံးကျတော့ကျွန်တော်ကဒီဟိုအောက်ခြေ level ပေါ့နော်ဒီ ground level မှာရှိတဲ့ transporter တွေဖြစ်တဲ့မြင်းလဲဆရာတွေလေဆရာတွေဟဲ့လားစိုက်ကားဆရာအစုံပေါ့ဒါတွေကတော့ဟို local market ကိုမဟုတ်ဘဲနဲ့ tourist market ကိုထိရဲ့အင်းဝါတို့လိုမင်းကုန်းတို့လိုဟဲ့လားပကံတို့လိုနေရာဆိုရင်လူတွေကအရင်ထိပြီလေအဲ domestic တွေလာနေတော့တမျိုးပေါ့အဲ့တော့သူတို့ကိုလည်းဘယ်လိုပေးမလဲဆိုတဲ့ဟာလဲလို့ပါတယ်အပေါ်ပိုင်းကပဲဟိုဟိုပေါ့ဇလန်းပြတ်သွားတာမျိုးတော့ကျွန်တော်ကမဖြစ်စေချင်ဘူးပေါ့နော်အစိုးရရဲ့ချင်းငွေမတည်ပေးမှုနဲ့ဆိုလို့ရှိရင်ခီးသွွားလုပ်ငန်းကဏ္ဍရဲ့လှုပ်သားရန်စုကိုထိန်းထားနိုင်ဖို့ကဆရာတို့ဒီချင်းနေတိုင်းဆိုရင်ဘလောက်ကာလလောက်ပဲထိန်းထားနိုင်မလဲရှင်ရေရှည်တော့မလွယ်ဘူးထင်ပါတယ်ဆရာဟုတ်ပါတယ်ဘာလို့ဆိုတော့ဟိုကျွန်တော်တို့ကဒီ crisis ကတော့ဟိုပါပေါ့အနည်းဆုံး6လောက်သွားပါတယ်เนาะကျွန်တော်တို့လာမယ့် October ပွင့်လင်းရသည်ကိုတော့ဘာမှမဖြစ်ခဲ့ဘူးဆိုရင်ပြောလဲရတာပေါ့နော်ဒီချင်းငွေရဖို့ရောကုမ္ပဏီတွေဘက်ကအစိုးပြုတ်လို့ရမလားဘလို့ရနိုင်မလဲရှင်ဆရာချင်းငွေရတော့ဟိုပထမအထုပ်ပေးမယ်နောက်လည်းပေးမယ်ဆိုတော့ကျွန်တော်တို့ကပထမအထုပ်မှာတော့ခုနပြောတဲ့ဟိုလက်တွေ့လုပ်နေတဲ့တူအော်ပရေတာတွေပါမယ်ဟိုတယ်အသေးလေးတွေပါမယ်နောက်ပြီးရင်တော့စားတောက်ဆိုင်လေးတွေနဲ့ဟိုဆိုဗီနီယာလုပ်တဲ့လူတွေတွေပေါ့နောက် transport ပါဆိုရင်တော့ခုနဟိုလေကြောင်းကုမ္ပဏီတွေကတော့အခုချိန်မှာသူတို့ကတော့အင်အားရှိတယ်နော်ဟိုမော်တော်ကားလည်းအလားတူပဲပေါ့နော်သူတို့လည်းဟိုတန်တိုင်းတစ်ပိုင်လုပ်နေတဲ့လူတွေတွေရှိပဲအဲဒါလေးတွေကိုတော့ကျွန်တော်တို့ကဟိုပေါ့ tourist market ကိုအဓိကထားတဲ့ဒေသတွေကလူတွေကိုတော့ကျွန်တော်တို့ကဟိုပေါ့စဉ်းစားတဲ့နေထင်ပါတယ် business plan ပေါ့အခုလည်းကျွန်တော်တို့ဆွေးနွေးတဲ့မှာသူတို့ဘာလုပ်မလဲဒီငွေရရင်နော်တချို့ကဟိုပေါ့အခြားနိုင်ငံမှာသွားပြီးတော့ promotion လုပ်မယ်ဒါ promotion လုပ်ရမယ့်အချိန်ပေါ့ဒီချိန်မှာဟိုကိုယ့်အကို defense လုပ်ရမယ့်အချိန်အဲကိုမနစ်သွားအောင်ဝိုင်းပြီးတော့ကျွန်တော်ကြားကန်မဲ့အချိန်မှာဒီငွေရသူတို့ကိုယ်မိကိုနေတဲ့ဝန်ထမ်းတွေကိုယက်တိရမဲ့ဒီထိမ့်သိမ်းရမဲ့လုပ်ငန်းရဲ့အခြေအနေလေးတွေပေါ့နော်ဟိုတယ်ဆိုလဲဟိုတယ်ပြုပြင်ထိမ့်သိမ်းရမှာရှိတယ်ဟာသာတောက်ဆိုင်ဆိုလဲအထိုင်လျောက် maintenance ဆက်ကျွန်တော်တို့ရတဲ့ဧည့်သည်လေးကိုထိမ့်ဖို့လိုမယ်အဲ့တော့ဒီပေါ်မှာပြီထားတဲ့ဝန်ထမ်းတွေကိုပေးဖို့လုပ်တာလို့ယူဆပါတယ်ဟိုလက်ပတ်မှုကတော့တော်တော်နေသွားမှာပဲနေသွားတဲ့ကြောင့်ခီးတဲ့တွေမလာတော့ဘူးထွက်ပြန်လူတွေမရှိတော့ဘူးဆိုရင်ဒီမှာရှိတဲ့hotel တွေဟိုစားတောက်ဆိုင်တွေ tourist ကိုအားထားတဲ့ transport sector တွေအကုန်လုံးကဟို fake ဖြစ်သွားတော့မှာပဲအဲတော်တော့ဒီအခြေအနေကစိုးရိမ်စရာရင်းလေးစရာတော့ရှိတာပေါ့နော်စီးပွားရေးလုပ်ငန်းတွေပြိုလဲသွားခဲ့မယ်ဆိုရင်ဒီလိုချင်းချောက်မှုမျိုးရောရှိနေပါပြီလားဆရာတို့ဒီခီးသွားလုပ်ငန်းခန်းနာတဲ့မှာ
အဓိကတော့ recession ဆိုတဲ့ဟာမျိုးကဟိုဘယ်လိုခေါ်မလဲအဲသူကထိုဗီဒီယို concept လို့ပေါ့တခုပြောလိုက်တယ်ပြိုလဲသွားနေတဲ့အခြေအနေရရှိတယ်ကဘာမှာလဲဒီလိုတာရကတွေရရှိတယ်ရှိတော့ကျွန်တော်တို့ကအခုချိန်မှာရပ်မနေဖို့အရေးကြီးပါတယ်เนาะဟိုရပ်မနေဖို့ဆိုတာကျွန်တော်တို့ကဟိုပါပေါ့ကျွန်တော်တို့လည်းကျွန်တော်တို့ရောင်းဝန်ထမ်းတွေကိုတော့အခုဒီမှာဘာမှမဖြစ်သေးဘူးဆိုတော့ရုံးတော့တက်ခိုင်းထားတယ်ဒါပေမဲ့ရုံးထဲမှာကျွန်တော်တို့က capacity building တွေလုပ်ထားတယ်စိတ်ဓာတ်မြင့်စေတဲ့ motivation တွေလုပ်ထားတယ်အရင်အလုပ်လက်ကျန်အကျွေးတွေရှိရင်တို့ပြန်စီရင်နေရှင်းတာတွေတင်ထုတ်တာတွေဟို monetary ပေါ့ review လုပ်တာတွေဒါတွေတော့ကျွန်တော်တို့ကဟို broken ဆွဲပြီးလုပ်ထားတယ်အဲ့တော့အခုလို့ပေါ့ဟိုကျွန်တော်တို့ကရက်နေလိုက်ရင်တော့ကျွန်တော်တို့ကအခြေအနေပိုဆိုးသွားမယ်အဲ့တော့ကျွန်တော်တို့ကအခု readiness ဖြစ်အောင်လုပ်ရမယ်ဟိုအခုတည်းကကျွန်တော်တို့ကဘယ်လို target market ထားမလဲဘယ်နိုင်ငံကို target ထားမလဲဘယ်လိုလူမျိုးကိုကျွန်တော်တို့ကဟိုပြတ်ပတ်ထားမလဲဆိုတာမျိုးကိုကျွန်တော်အခုလောက်ထဲက plan လုပ်ထားမှာအဲ့လိုမလုပ်ဘဲနဲ့ကျွန်တော်တို့ကတနည်းနည်းလေးဟိုကြည်ဝါပေါ့နော်စိတ်ပျက်စရာတွေပဲပြောနေမယ်ဟိုတယောက်တယောက်အဖြစ်တွေပဲပုံချပြီးတော့လုံနေကြမယ်ဆိုရင်တော့ကျွန်တော်တို့တွေကဒီမုံတိုင်းထဲမှာပတ်သွားမှာပဲအဲ့လိုပဲကျွန်တော်မြင်ပါတယ်ဆရာဦးသက်လွင်တို့အထူးပဲကျေးဇူးတင်ပါတယ်ရှင်ဆရာဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ VOA မြန်မာပိုင်းရဲ့ထုတ်လွှင့်ချက်တွေကို smartphone တွေပေါ်ကနေနားဆင်နိုင်ဖို့ VOA Burmese app ကို download လုပ်ရယူနိုင်ပါတယ် Android အတွက်ဆိုရင် Google Play App Store မှာ VOA Burmese လို့ရှာပြီး download လုပ်နိုင်တယ်လို့ iPhone တွေအတွက်လည်း Apple App Store မှာ download လုပ်နိုင်ပါတယ်VOA Burmese app မှာ VOA မြန်မာပိုင်းကထုတ်လွှင့်နေတဲ့အစီအစဉ်တွေကိုထုတ်လွှင့်နေချိန်မှာဓာတ်ရိုက်နားထောင်လို့ရတယ်လို့သတင်းဆောင်ပါတွေအပတ်စဉ်အစီအစဉ်တွေကိုလည်းအဆင်ပြေတဲ့အချိန်မှာနားဆင်နိုင်ပါတယ်ကဘာတဝမ်းကူးစက်မှုနှုန်းအလင်းအမြန်တိုးလာနေတဲ့ကိုရိုနာဗိုင်းရပ်စ်ကြောင့်အီတလီနိုင်ငံမှာနေ့စဉ်လူ900ကျော်သေဆုံးနေပြီးအခုနောက်ဆုံးသေဆုံးသူစုစုပေါင်းဟာတရုတ်နိုင်ငံမှာသေဆုံးခဲ့သူပမာဏထက်နှစ်ဆနီးပါးရှိလာပါတယ်။အင်္ဂါနေ့အထိသေဆုံးသူအရေအတွက်6000ကျော်ရှိနေပြီးတော့ပိုးကူးခံထားရတဲ့သူပေါင်း6000နီးပါးရှိတာမှာပြန်လည်ကောင်းမွန်လာတဲ့သူကတော့9000ကျော်သာရှိပါတယ်။ပြီးခဲ့တဲ့စနေနေ့တရက်ထဲမှာတင်သေဆုံးသူ800နီးပါးရှိခဲ့ပြီးတော့တနင်္ဂနွေနဲ့တနင်္လာနေ့တွေမှာသေဆုံးသူ600ကျော်စီနဲ့စနေနေ့တုန်းကတည်းကသေဆုံးမှုနှုန်းအနည်းငယ်ပြန်ကျတယ်ဆိုပေမဲ့လို့နေ့စဉ်သေဆုံးမှုနှုန်းကတော့မြန်မာနေဆဲပါ2020 Tokyo Olympic အားကစားပွဲတော်ကိုနောက်နှစ်နွေရာသီအထိရွှေ့ဆိုင်းလိုက်တဲ့အကြောင်းဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေကကြေညာလိုက်ပါတယ်။ Tokyo Olympic အားကစားပွဲတွေကိုဇူလိုင်လ24ရက်နေ့မှာစတင်ကျင်းပဖို့စီစဉ်ထားပေမဲ့လို့ကမ္ဘာကျွမ်းမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကျိုးလာနေတာကြောင့်အခုလို2021ခုနှစ်အထိကိုရွှေ့ဆိုင်းလိုက်တာပါ။နိုင်ငံတကာ Olympic အားကစားကော်မတီ IOC ဥက္ကဋ္ဌ Thomas Bach နဲ့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေတို့တယ်လီဖုန်းပေါ်မှာဆွေးနွေးပြောဆိုခဲ့ကြပြီးတဲ့နောက်အခုလိုရွှေ့ဆိုင်းလိုက်တဲ့အကြောင်းကြေညာလိုက်တာပါအစောပိုင်းကတော့အားကစားပြိုင်ပွဲတွေကိုစီစဉ်ထားတဲ့အတိုင်းအပြည့်အဝမကျင်းပနိုင်ဘူးဆိုရင်ပွဲတော်ကိုရက်အနည်းငယ်နောက်ကျကျင်းပမယ်ဆိုတာလောက်ကိုပဲဝန်ကြီးချုပ်အာဘေကပြောဆိုခဲ့တာပါမြန်မာနိုင်ငံမှာငံမှာ COVID-19 ကိုရိုနာရောဂါကူးစက်ခံရတဲ့သူ2ဦးတွေ့ရှိခဲ့ရပြီးတဲ့နောက်ရောဂါထိန်းချုပ်ရေးဆောင်ရွက်မှုအခြေအနေတွေနဲ့ပြည်သူတွေကိုသတိထားလိုက်ပါဆောင်ရွက်တဲ့အချက်တွေကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ကအင်္ဂါနေ့ညကနိုင်ငံတော်ဝန်ကိုရွေးမြင့်တန်ကြားကနေတဆင့်ပြောကြားခဲ့ပါတယ်။ပြည်သူလူထုအနေနဲ့မလိုအပ်ဘဲအလုံးအကျုံစိုးရိမ်မှုတွေမဖြစ်ဘဲကျန်းမာရေးတာဝန်ရှိသူတွေရဲ့ညွှန်ကြားချက်တွေကိုတိတိကျကျသေချာနားထောင်ပြီးထိမ့်သိမ့်နေထိုင်သွားကြဖို့နဲ့တဲ့မားတွေဖြန့်ဝေတာတွေမလုပ်ကြဖို့ဒေါအောင်ဆန်းစုကြည်ကပန်ကြားသွားပါတယ်။ဒီအကြောအတွင်းဒီမြန်မာနိုင်ငံသားရေးဝင်ကြီးဌာနကလည်းကမ္ဘာနိုင်ငံအသီးသီးကနေမြန်မာနိုင်ငံကိုပြန်လာကြမဲ့သူတွေကိုမတ်လ25ရက်ပုတ်ထုနေ့ကစပြီးတော့မြန်မာနိုင်ငံကိုစရောက်ချိန်ကစလို့14ရက်ကြာတိကျသတ်မှတ်ထားတဲ့နေရာတွေမှာစောင့်ကြည့်သွားမယ်အကြောင်းထုတ်ပြန်ထားပါတယ်။ VATV သတင်းလောအစီအစဉ်တွေကတော့ဒီလောက်ပါပဲရှင်။ကျမတို့ရဲ့ VATV အစီအစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်ဖြစ်ကိုတိုက်ရထုတ်လင်းပေးပြီးတော့နောက်တစ်နေ့အစီအစဉ်ဖြစ်မပြောင်းရင်ဒီအချိန်ချင်းထပ်မံထုတ်လင်းပေးပါရစေ။ VATV သတင်းလောအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။